Okay, wa. Manumya mingla wa khmyar. Okay, mingla wa shin. Okay, wa. Chano ye CDFM radio ye anyoin traveling season ani chuzu wa de. Okay, wa. Okay, wa. Prama ausun chano di khi twa season lin ya ni manumya ye da blogger life apin wo tacha professional alou le ne maysat pe sei chin ma de khmyar.โอเคอม่าโหจ่าတော့ဘောเนาะအများစုဟာအခုတော့ဆယ်ဆိုရင်နူမြ around the world ရဲ့ travel blogger တယောက်အနေနဲ့ဘောเนาะအာတိကျရယ်ဘောเนาะဒါပေမဲ့ဟိုအဲ့ဒါကကြာတော့တစ်ပိုင်းဘောเนาะနောက်တစ်ပိုင်းကျတော့အမကတကယ် media person ဘောเนาะအမကThe Chic Magazine, no? Fashion Magazine, okay. Yeah, Chief Editor, the Yao Pitolomu, now go to that channel, no? Jamai Janemale, Jamai Napa, San Mario, Hinia, no? Editor, the only name, Jamai, Napa, San Mario, Hinia, Dodo Chabari, okay. Now, my journey magazine, no? As a travel and lifestyle magazine, Edimale, Chief Editor, ne? Consultant, appear, look, I near, no? Amaro, social media group, can you be your top day, Bimima Janemale, person.ดูรู้ป่ะเนาะคิดต่อซ้ํามานี่ยีตาพอปะนี่ไปอดิก็တော့อม่าတော့ဒီมีเดียအလုပ်လုပ်တာပေါ့เนาะဒါပေမဲ့ဒီ travel blogger လူမျိုးတို့ဖြစ်တာကြတော့တက်တက်ကိုဝါသနာပါတယ်ခီတော်ရင်းနဲ့ခီတော်ရဲ့ပုံစံတိုင်းဝင်းမြိုင်နဲ့အလုပ်လုပ်ဖြစ်သွားတာပေါ့เนาะဟုတ်ကဲ့ပါဒါဆိုရင်တော့မနေ့မြတ်ခီတော်ကိုတော်တော်လေးဝါသနာပါမယ်လို့ထင်ပါတယ်ဟိုဘေးရွယ်လောက်တည်းအကုတ်ကူလေးခီတော်ကဝါသနာပါခဲ့လို့သတိထားမိခဲ့တယ်အဲ့ဒါကြောင့်လူမန်းတိတက်စားလို့ပြောမှာပေါ့เนาะအဲ့ဒါဟိုပေါ့ရှင်းနေကုန်နေတော့တရားပါเนาะအဲ့တော့အင်းကဟိုတညင်မှာခြံဝဲထားရခြံဝဲထားတော့အဲ့တညင်ဘက်ကိုသွားခဏခဏသွားဖြစ်တယ်ပေါ့เนาะအဲ့သွားတဲ့ဟာကို upgrade အမှတ်ရအောင်ပဲပေါ့เนาะတကယ်ခီးသွားတယ်လို့ပဲခံစားရတယ်ပေါ့เนาะတကယ်ကတော့ညအိတ်တာမဟုတ်ဘူးနေချင်းပြန်မယ်အခုကိုတက်ကြခလေးဆိုရောင်းဝေးနေတယ်ခလေးဆိုရောင်းဝေးရတဒါကြီးဖျက်ရတာအစနောက်ဟိုတညင်ဘက်မှာအိမ်လေးပုံစံလေးပြောင်းသွားတာအစခုတက်အကုန်လုံးအသက်စနေဖြစ်နေရပေါ့เนาะအဲ့လိုပဲအဲ့ငငယ်တော့ကိုရဲ့ကိုရဲ့အဖိုးဖွားပေါ့အမေဘက်ကအဖိုးဖွားရတထုံမကြီးရဆိုတော့တထုံဘက်ကိုသွားတယ်အဲ့ရသွားရတဲ့ခီးဟိုကကိုတို့ကိုအရန်ကိုဝေးကွာခီးလိုမျိုးခံစားရပြီးအရန်ကိုပျော်ရဲပေါ့နော်အငငယ်သေးတဲ့ကမှတ်တယ်ဘယ်နှနာရီဆိုရင်ထွက်တယ်ပြီးတော့လမ်းမှာဘာရီတွေ့ရဲဆိုတော့စောက်တေးလေးနဲ့အဲ့လိုမှတ်တတ်တဲ့အစီအစဉ်ကလေးတွေကဝါရီဝါသနာပါလာတယ်နော်အဲ့လိုမျိုးပါဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့အမကမနှုတ်မြတ်ကလေးတွေကနေပြီးတော့သွားခဲ့တဲ့ခီးကြီးပေါ့နော်တောက်ရှောက်မှာအရန်ကိုမမဲ့ရဲရဖြစ်နေခဲ့တဲ့မမိနိုင်မဲ့ခီးစဉ်မျိုးရှိလားရှိပါတယ်ရှိရဲဆိုတော့ငငယ်တော့ကတော့အဲ့လိုမျိုးအင်းလေးဘက်တီသွားတာပေါ့နော်အင်းလေးဘက်မှာငငယ်တော့ကလေစီးရင်လေကနေမှာပေါ့နော်ညာဘက်ကိုပြရားဖုံးကြီးကြောင့်နေပါတော့ပြောညာဘက်အပြင်မှာတော်တော်ကြီးမှောင်သွားမှောင်သွားတော့အမှောင်ထဲမှာလေစီးခဲ့ရတယ်ပေါ့နော်အဲအင်းလေကနေမှာဆိုအဲ့တော့ကလေးဆိုကြောက်လေကြောက်ဒါပေမဲ့တခုကျတော့ဟိုကောင်းခင်မှာကျေတွေကအများကြီးပဲမှောင်မှောင်ပြီးတော့ပဝန်းကျင်မှောင်ပြီးတော့ကျေတွေကပို့ပြီးတော့လင်းနေတယ်လို့ခံစားတော့အဲ့ဟာတကယ်ကိုလုံးဝမမိနိုင်ဘူးပေါ့နော်အမတ်တရားဖြစ်ခဲ့ရပေါ့နော်အဲ့ငငယ်တော့မှာပေါ့နောက်နည်းနည်းကြီးလာတဲ့အခါမှာကျတော့အသက်16 18နှစ်လောက်အရွယ်မှာအာနိုင်ငံသားခီးစဉ်ပထမဆုံးနိုင်ငံခြားခီးစဉ်အနေနဲ့ဘန်ကောက်ကိုသွားခဲ့ရတယ်ပေါ့နော်အဲ့ဟာလည်းတကယ်ကိုအတွေ့အကြုံအစ်စ်ပေါ့နော်ဘန်ကောက်သွားပြန်တဲ့နောက်ဒုတိယခီးစဉ်အဖြစ်ကိုအင်္ဂလန်ဘက်ကိုသွားခဲ့ရတယ်အင်္ဂလန်ဘက်လန်ဒန်တို့စကော့တလန်တို့ဝေးဆိုပေါ့နော်အဲ့ဟာတကယ်ကိုကို့အတွက်ကိုလုံးဝအတိတ်ကြီးဖြစ်နေဒါဆိုတော့မြင်မြင်တည်းများအကုန်လုံးကမျက်နှာဖြူလေးလည်းဖြစ်တယ်နောက်သူတို့အင်္ဂလိပ်လိုကြီးပဲပြောတယ်ရာသီဥတုအစအရန်ကိုဒီကနေ့လောကချင်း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 ပေါ့နော်နောက်အစအောင်လေးကစအရန်ကိုအတိတ်ဆက်နေဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့အဲ့တော့ကျတော့ဟိုကသူကနေတာရှည်ပြီးတော့ညတာတူတော့ည၈နာရီ9နာရီအထိမမှောင်မနဲ့လင်းနေရအဲ့အဲ့ဟာအရင်ကထူးဆန်းနေပေါ့နော်အဲ့အဲ့ရွယ်မှာအရင်ကထူးဆန်းတဲ့အတွက်အဲ့ခီးစင်ကလည်းအမတ်တရားဖြစ်တယ်ပေါ့နော်အမတ်တရားဖြစ်ခဲ့ခီးစင်နဲ့မှပါတယ်ပေါ့နော်ဟုတ်ကဲ့ပါဟိုအခုထပ်ပြီးမေးချင်တာမနုမြတ်ရဲ့ဒါနုမြတ် around the world ဆိုရဲ့ travel blog page လေးဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ page ကိုဘယ်လိုစပြီးဖန်တီးပြခဲ့ရလဲဘယ်နှစ်လောက်ရှိပြီလဲမှဖန်တီးပြခဲ့ဟုတ်အဲ့ဘော page ပေါ်လာတာ page ကိုစလုပ်ဖြစ်တာနှစ်နှစ်တစ်နှစ်ခွဲနှစ်နှစ်လောက်ပဲရှိအောင်ပဲပေါ့နော်အမ blogger ထဲမှာနည်းနည်းအရင်စောရတယ်မှမပါဘူးပေါ့နော်ဒါပေမဲ့အမတကယ်ကခီးသွားဆောင်းမရေးတာ2009ခုနှစ်ကလေးကရေးတာအဲ့တော့ဂျင်စင်းမီယောင်ကင်ချင်နေရများဆိုပြီးတော့လည်းခီးသွားဆောင်းမပေါ့နော်ကိုရီးယားခီးသွားဆောင်းမစာအုပ်ပေါ့နော်လုံချင်းစာအုပ်ထွက်ခဲ့ရပေါ့နော်အဲ့နောက်ပိုင်းမှာလည်းခီးသွားဆောင်းမရေးလာတာပုတ်ပေါင်းအခုဆိုရင်ရာနဲ့ချီပေါ့နော်200လောက်200ကျော်300လောက်ရှိနေပြီပေါ့နော်တော်တော်များနေ page မှာမတင်ရတာအများကြီးရှိသေးတယ်ဟုတ်ကဲ့ပါအဲ့တော့အဲ့လိုမျိုးဆောင်းမရေးများလာတဲ့အခါမှာကိုဆောင်းမကိုဒီ channel magazine တွေမှာပဲပေါ်ပြတဲ့အပြင်ပေါ့နော်ဒီလိုမျိုး digital media ရဲ့ social media ရဲ့ခေတ်စားလာတဲ့အခါမှာအဲ့လိုမျိုးပေါ့ကိုဟိုပါဘောဆောင်းမလေးကိုတနည်းအားဖြင့်စုစည်းဖတ်လို့ရအောင်ဆိုပြီးအင်စော blog လေးလုပ်တယ်ဟုတ်ကဲ့ပါ www.numyaroundtheworld.com ဆိုပြီးတော့ WordPress ကနေပြီးတော့ blog လေးတစ်ခုလုပ်တယ်ပေါ့နော်အဲ့ရနေပြီးတော့မှအဲ့ဒီမှာလဲဆောင်းမရေးတင်းနေနောက်တော့ Facebook မှာပါလူတွေကဟိုဖတ်ချင်တယ်ပေါ့နော်ဖတ်ချင်ဆိုတော့ Facebook မှာပါ numyaroundtheworld ဆိုတဲ့
ပြန်ပြီးတော့အခုဒီကျွန်တော်အစီအစဉ်ကနေပြည်တဲ့တွေကိုညဝေခြင်းအကြောင်းအရာများရှိတာ ยังอยู่ตัวเจนเนี่ยวิโดมาตรีทาเสียผิดๆซ้อมเองช่างๆผิดๆตัวแม่นักงานนี่ตั้วได้สรุปเลยโอเคโอเคมากะคีตั้วนี่เดี๋ยวมาโลบะจีเดี๋ยวมาไปบ่เนาะคีตั้วรู้สิโลบะจีโลบะจีสรุปบ่รู้เลยสออูกูตั้วรู้สิดีไดแม้โฮเทลมาเอซีเน็ตภิยนานี่มั้ยซาบ่เนาะมูลเลี้ยงเนี่ยมูชุยาตะเหมอะฉิงอกงต้งเลยบ่เนาะภิยยกได้เฉิงมาแล้วอกงตั้วได้นาวอกงบ่เนาะกูยาได้เฉิง มูดีภิยอลุลุยาตะเหมอกงลุเตบ่เนาะไอ้นักงานมาตะเกอโหว่าบ่ตรุยตรุยยินจี้มูฤตรุยลุกแกลุเตี่ยวโหลบ่เนาะอกงลีตากงลุเตบ่เนาะอ้อตรุยจုံนี่ก็เลยบอกมาเลยส่วนเนาะมะยาเลยบ่เนาะมะยาเลยไอ้แต่มามาแม่พี่เนี่ยก็ไอ้อียิปต์มาอียิปต์มาที่พีระมิดจี้เนี่ยโหกูรันกูจะวินจี้ภิยบ่ใช่เลยสออะตะเกอกูบ่มาเนมจี้อ่ะพีระมิดอี้ซอพีระมิดจี้เลยบ่เนาะไอ้แต่วินจี้อ่ะไอ้ห่าตะเกอมะแม่ยาผิดเตบ่เนาะนาว
ไอ้ยีกันยีอ่ะยังโอเคนะไอ้ยีแค่เนี่ยยีกันยีบ่เพชรชาวอ่ะเพชรชาวอะไรอุตส่าห์เลยไอ้ฟีลนึงบ่เนาะกูออกมายีกันยีชิงนี่บ่ล่ะสุดยอดเลยเนาะเออสนใจจนจอกเลยแต่แม้เนาะตะเกลงว่าแค่เนาะตั้วเยไว้บ่เนาะโอเคเออไอ้ตัวจริงนี่บ่เนาะนาวนี่บ่ นี่บ่มาซื้อเนี่ยกูก็มาลงไหนล่ะพูดเทนน่ะบ่เนาะพาราไกลดิ้งสอดอ่ะดิหิมะวันน่ะตอนนั้นนี่จ้ะแล้วมาลีฮงซีอ่ะบ่เนาะโอเคป่ะเออบ่กูอนาคตมาแล้วแท้มีแม่นดูเตียวไปแต่แม้อปอก็นี่ตอนนั้นนี่บ่นี่เปลี่ยนภิยซีเออว่าบ่เออว่าบ่เปลี่ยนออซัมสอปีชีมาตุยได้ครับพาราไกลดิ้งซีอ่ะบ่เนาะอะแล้วมาซีเกซีเกล่ะซีเกฮะๆโอเคจิจุเฮ้ยซีเกล่ะมาไม่ถึงดิไกลดิ้งนี่แหละไม่ลุเยอูมานายเมียวลุลุลุชิน
ဒီကဘာလုံးကနေအယောက်90ပဲယူပြီးတော့သူတို့နိုင်ငံမှာကျောင်းမှာကောလိပ်သုံးမှာသူတို့ training ပေးရပါတော့ဝီမန်လီဒါရှစ်နဲ့ပတ်သက်ပြီးတော့ training ပေးရကဘာလုံးကအမျိုးသမီးအယောက် ကိုမြန်မာနိုင်ငံရဲ့အရေးမီဒီယာပေါ့နော်ဒီကအကြောင်းမျိုးပြန်ပြီးတော့ဝေးမြရတယ်ပေါ့နော်အဲ့လိုဝေးမြရတဲ့အတွက်ကိုအဲ့ဒီဟာလေတကယ်ကိုအတွေ့အကြုံအသိတစ်ခုလိုမျိုးပေါ့နော်ရခဲ့ပေါ့နော်အဲ့ဒီမှာနှစ်ပတ်ကြောင်းတက်ပြီးတော့ကျွန်တဲ့နှစ်ပတ်ကိုအမေရိကန်မှာကော့ကိုတယောက်တည်းဆက်ပြီးတော့ရှောက်လေရှောက်လေခဲ့ရပါတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါအမှခီးစင်းတွေတော်တ
passport ပေါ့နော် passport ညီမနိုင်ငံမှာမှတ်ပုံတင်ပြောင်းလို့မရတယ်လို့မျိုးနိုင်ငံခြားမှာ passport လည်းပြောင်းလို့မရဘူးပေါ့နော် passport ကိုအဓိကကောင်းတာကတော့ passport ကိုဓာတ်ပုံရိုက်ထားပေါ့နော်ကိုဖုန်းထဲမှာဓာတ်ပုံရိုက်ပြီးတော့တင်ထားပြီးတော့ကို passport အရှိဆုံးစာမျက်နှာတစ်ခုရဲ့နောက်ကိုရဲ့ visa ပေါ့နော် visa ဟိုပေါ့နော်ဓာတ်ပုံရိုက်ထားပြီးတော့တင်ထားတာအကောင်းဆုံးပေါ့နော်အဲတကယ်လို့ဝမ်းဖြစ်တော့မှတယောက်ယောက်ကိုအဲ့လိုမျိုးအီးမေးလ်နဲ့ဖြစ်ကြိုးပြီးပို့ထားပါတော့။ဟုတ်ကဲ့ပါ။ကျွန်တော်ဖုန်းတွေပြောက်သွားခဲ့ရင်တော့မှပြန်ပြီးတော့လုပ်လို့ရအောင်ပါတော့။အာနောက်ပြီးတော့အမြဲသတိရှိရမယ်ပေါ့နော်။တခြားနိုင်ငံအာဥရောပလိုနိုင်ငံတွေအမေရိကလိုနိုင်ငံမျိုးတွေမှာတော့မှတခိုးတွေကပိုင်းနိုင်တွေအစ်တုတ်တဲ့သူတွေအများကြီးရှိရပေါ့နော်။ကိုယ်တိုင်ဆိုလည်းကပိုင်းနိုင်တော့မကြုံအောင်ဒါပေမဲ့နိုင်ဖို့ကြိုးစားတာကြီးဂျုံကအကြုံခဲ့ရတဲ့နောက်ကိုယ်ကပြီးတော့
บ่เนาะโหบ่ตู่ตะปုံนี่ย้ายโหลဆိုပြီးဒါဆွတ်ဆွဲပြောလीပြဿနာရှာတာမျိုးကြီးအဲ့လိုမျိုးကြီးจုံရရဝင်ပေါ့เนาะအဒီပေါင်းကြီးเนี่ยဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးကြီးจုံရရဲအဲ့လိုဟိုကပိုင်းနိုင်ဖို့ကြိုးစားကြံစီရပေါ့เนาะဟိုပြဿနာတောင်းလို့ပေါ့เนาะအဲ့လိုမျိုးကြီးအဲခဏခဏจုံရရပေါ့เนาะအဓိကတော့တတိရှိဖို့ပဲတတိရှိပြီးတော့အိတ်တွေပါရဲ့ဆိုရင်အနောက်မှာဘယ်တော့မှက
mi bo no na lu kwa cha bo pasan ni so yin ne bo luggage ne in a kwe the da bo o de khu de ge lo ka bai nai khan thi na ma a gung ma gung no bo no a lu shi clear agency kwe the de ho de na bo a khu so yin credit card di bo la le credit card di bo la a lu pasan go cash ne de ma fa card ne de lo shi yin de khu phit lo shi yin card di lan pai lo ya lo na khan da la bo no a lu bo a thi ka do di key to lo shi yin a ka bai nai khan ti lo shi yin to do yo okay ba so song pat lo han me pa wa yin hote no a lo bi to shau aku ma lo di travel blogger nyi ma le tiao da ma tu ho ma ma khin mya aku spain ma ka bai nai khan ti lai da a ko mo pa wa cha bo yi de khu lo pa wa so li okay ba ho ai chang le ja ye de ke lo le sai ma kaung ma wo ho ho shi ye a ko mo mo nai ngan nai ma lo tu an ne tu bo no lu kaung le shi tu lo lu su le shi ye bo no okay ba ta cha nai ngan ji de ke wo nai ngan ji ye so bi yo le lu ran o wa bo a tin ji be yong ji lo mi ya wo bo no ကောင်းလုံး ကိုကိုပစ္စည်းကို တတိ ရှိရမှာပေါ့နော် အဲ့ဒါတော့ အရေးကြီးရပေါ့နော် ဟာ နောက် ရှောင်ရကြတော့လေ သူတို့ နိုင်ငံ တစ်ခု သွားလို့ရှိရင် သူရဲ့ နိုင်ငံရဲ့ culture ကို သိရမှာပေါ့နော် ဟုတ်ကဲ့ပါ ဥပမာ မြန်မာ နိုင်ငံ လာလို့ရှိရင် ဖျားရိပ်ပါ သွားလို့ရှိရင် အတူအပြက်တွေ ဝင်လို့မရဘူး ဟုတ်ကဲ့ပါ အဲ့လိုပဲ အဲ့လိုပဲပေါ့နော် တခြား နိုင်ငံ မှာ ဆိုလဲ သူရဲ့ rules and regulation တွေ သူရဲ့ culture တွေ ရှိရပေါ့နော် အဲ့တော့ ကို က ဒါကို ဂျိုပြီးတော့ တည်ထားပြီးတော့ ဂျိုပြီးတော့ prepare လုပ်ထားရင်ကောင်းတယ်ပေါ့เนาะဟုတ်ကဲ့ပါအာနောက်ရှောင်ရကြတော့တခီးတော့လို့ရှိရင်လေဟိုပေါ့အမိုက်တွေပါမှာဖွားဖို့ပေါ့เนาะအာဒီကအဲ့လို blogger တွေလည်းအမြင်နဲ့ရေးရေးတယ်ပဲအမိုက်တွေလည်းဖွားကြတယ်ဟုတ်တယ်အတူတူပြနိုင်ငံသားမှာဆိုရင်အမိုက်ပြစ်လို့ဟိုမရဘူးမြန်မာနိုင်ငံမှာလက်တကယ်ကမပြစ်မပြစ်တင်ဘူးပေါ့เนาะဒါပေမဲ့ဟိုတော်တော်များများသူများနိုင်ငံမှာဆိုလို့ရှိရင်အကုန်လုံးကအဲ့လိ
ဒီမှာတော့အကူအစစ်စံတော်တော်အားနေတဲ့ထောက်ပံ့ပါဘောနော်ဆေးပါလို့ဟဲ့လို့ဘောနော်ဆေးပါဘောအကုန်လုံးက ကိုကိုချင်တဲ့ကိုတော့နော်အကုန်လုံးတော့မြန်မြန်ပြီးချင်တာပေါ့နော်ဘယ်သူမှတန်းစီချင်ဘောနော်ဒါမဲ့လေဒါတန်းစီရတာအာစီကန်ရှိရမယ်ပေါ့နော်ချောင်းငယ်ရောက်လို့ရှိရင်လေပေါ့နော်ဟုတ်ကဲ့ပါဒါမှလည်းကိုနိုင်ငံအင်မေ့ရှူကောင်းလေးပြန်ထားခဲ့နိုင်ပါနော်ဟုတ်ပါတယ်ဟုတ်ဟုတ်ကဲ့ပါ